အနာဒိတ်စစ်ကောင်စီကတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာခရိုင်တွေတိုးချဲ့ဖွဲ့စည်းနိုင်ဖို့ဆောင်ရွက်နေတာဟာအချိုးကျကိုစားပြုစနစ်ပြည်အရေးကောက်ပွဲစနစ်ပြုလုပ်ဖို့ကြိုတင်ပြင်ဆင်နေတာဖြစ်တယ်လို့နိုင်ငံရေးအသိုင်းအဝိုင်းကသုံးသပ်ပါတယ်။ဒီသတင်းကိုတော့အောက်သူကပေးပို့ထားပါရှင့်။အနာဒိတ်စစ်ကောင်ဆောင်တွေစိတ်ကြိုက်ရေးဆွဲပြီးစစ်တပ်ကနိုင်ငံရေးမှာအမြဲတမ်းပါဝင်နိုင်မဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုချိုးဖောက်ကာတိုင်းပြည်အာဏာကိုသိမ်းခဲ့တဲ့အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မုကြီးမဲအောင်လှိုင်ဟာသူ့အပါအဝင်အာဏာသိမ်းမှုကိုထောက်ခံခဲ့တဲ့စစ်အုပ်စုတွေအတွက်နောက်ဆုံးထပ်ပေါက်တစ်ခုအနေနဲ့မြန်မာနိုင်ငံမှာရွေးကောက်ပွဲတစ်ခုကိုအမြန်ဆုံးပြန်ကျင်းပနိုင်ဖို့လှုံ့ဆော်နေပါတယ်။အဲ့ဒီကျင်းပမဲ့ရွေးကောက်ပွဲမှာစစ်တပ်ကဥဆောင်ပြီးအစိုးရဖွဲ့နိုင်မဲ့အချိုးကျကိုစားပြုစနစ် PR ရွေးကောက်ပွဲစနစ်ကျင့်သုံးနိုင်ဖို့ဥပဒေတရက်ကိုလည်းစစ်ကောင်စီလက်အောက်ခံပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုရေးဆွဲခိုင်းပြီးနိုင်ငံရေးပါတီတွေကိုစည်းရုံးနေပါတယ်။အာဏာသိမ်းစစ်ကောင်စီဟာတစ်ဖက်မှာလည်းပဲတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာ PR စနစ်ကျင့်သုံးတဲ့အခါမှာစစ်တပ်ထောက်ခံတဲ့ပါတီတွေအသာစီးရနိုင်မဲ့နေရာတွေအတွက်ခရိုင်တွေကိုတိုးချဲ့ဖွဲ့စည်းဖို့ပြင်ဆင်နေပါတယ်။ PR စနစ်ကျင့်သုံးမယ်ဆိုရင်မဲဆန္ဒနယ်တွေကိုခွဲဝေတဲ့အခါမှာမြို့နယ်အပေါ်အခြေခံပြီးခွဲဝေမှာမဟုတ်ပဲခရိုင်အပေါ်မှာအခြေခံပြီးခွဲဝေမှာဖြစ်တဲ့အတွက်ကြောင့်အာဏာသိမ်းစစ်ကောင်စီကအခုလိုကြိုတင်လှုံ့ဆော်နေတာဖြစ်တယ်လို့သုံးသပ်မှုတွေရှိပါတယ်။တိုင်းပြည်လုံခြုံရေးအကြောင်းခရိုင်အနေငယ်ကိုတိုးချဲ့ဖွဲ့စည်းနိုင်တဲ့ဆိုပေမဲ့နေရာအနက်မှာခရိုင်တွေတိုးချဲ့ဖွဲ့စည်းလာပြီးဆိုရင်တော့ဒါဟာရွေးကောက်ပွဲအတွက်ပြင်ဆင်နေတာဖြစ်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကထောက်ပြပါတယ်။ခရိုင်10ခုရှိတဲ့ပြည်နယ်တစ်ခုကိုဟောနော်သူကခရိုင်20လောက်ပြင်မှာပေါ့။ဆိုတော့အဲ့ဒါကခရိုင်အလေးခွဲရတော့မှာပေါ့။ဒီဘက်10ခရိုင်ဒီဘက်10ခရိုင်ဖြစ်တော့မှာပေါ့။အဲ့ဒီခါမှာအဲ့10ခရိုင်အတွင်းမှာပဲဟိုအများဆုံးပုံရတဲ့ပါတီအလဲလက်ရတဲ့ပါတီတွေအရှိုးချလာမှာပေါ့။အော်ဆိုရအခါမှာဒါပစုံတရားထိအရှင်နေပြောင်းနေသွားနိုင်တယ်။ကိုအားသာတဲ့နေရာတွေကိုအားသာတဲ့နေရာကအနည်းစုကိုဆွဲပြီးတော့ပို့ပြီးတော့ကိုယ့်ဘက်ကရအောင်ကထားနိုင်တယ်ဆိုတဲ့သဘောမျိုးတော့ရှိပါတယ် PR စနစ်မှာလေ။အနာသိစစ်ကောင်စီဟာ PR စနစ်ကိုဘယ်လွှတ်တော်အတွက်ကျင့်သုံးမလဲဆိုတာသိကြတဲ့သတင်းကိုထုတ်မပြောပေမဲ့လေ PR စနစ်ဟာပါတီတခုရဲ့အနိုင်ရခြင်းမရှိတော့တဲ့အတွက်ဝင်ပြိုင်တဲ့ပါတီတွေကသတ်မှတ်ရခိုင်နှုန်းအချိုးအစားအရလွှတ်တော်ထဲမှာပါဝင်ခွင့်ရရှိမှာဖြစ်ပါတယ်။တခါရေးပါတီဦးဆောင်တဲ့ပထမအကြိမ်လွှတ်တော်တည်တမ်းမှာတုန်းက PR စနစ်ဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆန့်ကျင်တဲ့ရွေးကောက်ပွဲစနစ်ဖြစ်တယ်လို့ဖွဲ့စည်းပုံအခြေခံဥပဒေခုံရုံးကဆုံးဖြတ်ထားပါတယ်။လက်ရှိမှာတော့ဒီရွေးကောက်ပွဲစနစ်ကိုကျင့်သုံးနိုင်ဖို့အတိပြုဆုံးဖြတ်ရမယ့်လွှတ်တော်လည်းမရှိတဲ့အတွက်ဖွဲ့စည်းပုံအခြေခံဥပဒေနဲ့အညီဆောင်ရွက်တယ်လို့ပြောနိုင်ဖို့အတော်လေးကိုခက်ခဲတယ်လို့ချင်းတုတ်တရေးပါတီအတွင်းရေးမှူးဦးရှိန်ထွန်းကဆိုပါတယ်။ဒီအားနဲ့တော့မယ်ဒီ policy issue ကလွဲရင်တော့ဒီ policy ကိုဆိုင်ခံဦးကြီးထိလို့မရဘူးထိမယ်ဆိုရင်တော့သွတ်တော်အခန်းကမရှိကိုရှိရတယ်သွတ်တော်မရှိခဲ့တဲ့ဆိုတော့ policy issue နဲ့အစိုးရအပိုင်းတော့ပဲသူတို့တော်လို့ရတယ်အစိုးရကတရက်ကလည်းဒီလိုခရိုင်ထားမယ်ဆိုတဲ့ဟာမျိုးတော့မတော့သွတ်တော်ကိုတော့အတူတူရှိရတယ်ဟိုသွတ်တော်ကချပြီးသွတ်တော်ကအတူတူမှဟိုတော်လို့ရတယ်အချင်းချင်းကြီးပေါ့ဒီ township policy နဲ့အခြေခံဦးကြီးအခုခက်တာကကျွန်တော်ပြောပြောနေတာအမျိုးသားစစ်တော်တော့မရှိဒါပေမဲ့ဒီသူ့စစ်တော်ကဦးတည်ခွန်မြတ်ကရုံးအတက်ဆင်းလုပ်နေတဲ့ခါကျတော့စစ်တော်ရှိတရားရောင်သွားဖြစ်နေတဲ့ခါကျတော့ဘလို့ပုံစံနဲ့သူတို့ဖွဲ့လိုက်တယ်လေဖွဲ့လိုက်တဲ့အနေအထားရှိတယ်လေတော့မပြောတတ်ဘူးစစ်တပ်အာဏာစသိမ်းတဲ့နေ့ကလေးက2008ဖွဲ့စည်းပုံအခြေခံဥပဒေဟာပြတ်စည်းသွားပြီဖြစ်တဲ့အတွက်ကြောင့်အဲ့ဒါကိုအခြေခံပြီးလှုပ်တဲ့အရာမှန်သမျှဟာတရားဝင်မှုမရှိတော့ဘူးလို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးနိုင်ထူအောင်ကဆိုပါတယ်စစ်တပ်အသာစီးရပြီးလူမှုမထောက်ခံတဲ့ရွေးကောက်ပွဲစနစ်ကိုအသက်သွင်းနေတာကလည်းလူမှုမျက်နှာမကြည့်ဘဲအာဏာသိမ်းစစ်တပ်အတွက်အာဏာချဲ့ထွင်နိုင်ဖို့အထမလှုပ်ဆောင်တဲ့နောက်ထပ်အသက်တည်တစ်ခုဖြစ်တယ်လို့ဆိုပါတယ်။ PR စနစ်ကိုအသက်သွင်းနိုင်မယ်ဆိုရင်လွှတ်တော်ထဲမှာဘယ်ပါတီမှနေရာများစုရမှာမဟုတ်တော့ဘူး။အဲဒီအခါမှာအဲလွှတ်တော်ထဲမှာဒီဘယ်သူမှရွေးချယ်တင်မြှောက်ထားခြင်းမရှိဘဲနဲ့ပြည်သူ့ဆန္ဒမပါဘဲနဲ့ဝင်ရောက်နေတဲ့ဒီစစ်တပ်ရဲ့ကိုယ်စားလှယ် 25 ရာခိုင်နှုန်းကပို့ပြီးတော့အရေးပါသွားမယ်ဆိုတဲ့ပုံစံမျိုးနဲ့အဲတို့တော့ဒါစီစဉ်ဆောင်ရွက်နေတာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်ရှေ့မှာပြောခဲ့သလိုပဲဒီ2010ဖွဲ့စည်းပုံအခြေခံဥပဒေအရပြည့်ပြည့်ပြီးဖြစ်တယ်။နောက်ပြီးတော့ဒီစစ်ကောင်စီရဲ့လှုပ်ဆောင်ရဲ့ကိစ္စတွေအားလုံးကဘာမှတရားဝင်တာမရှိပါဘူး။ဒါကြောင့်မလို့ဟိုဒီကြိုးပမ်းမှုတွေကဟိုဘလို့ပဲသူတို့ကြိုးပမ်းနေကြိုးပမ်းနေဒါကအတိတ်ပဲရှိတဲ့အကြောင်းအရာတခုမဟုတ်တော့တိုင်းပြည်အတွက်လည်းလုံးဝမဟုတ်ပါဘူး။လက်တလုံးမှာအာဏာသိမ်းစစ်တပ်လက်အောက်ခံပြည်ထောင်စုဝန်ကြီးဌာနကအုပ်ချုပ်ရေးလုပ်ငန်းတွေကိုထိထိရောက်ရောက်လှုပ်ဆောင်နိုင်ဖို့အတွက်တိုင်းဒေသကြီးနဲ့ပြည်နယ်အသီးအသီးကခရိုင်42ခရိုင်ကိုအသစ်တိုးချဲ့ဖွဲ့စည်းဆောင်ရွက်နေတာဖြစ်တယ်လို့ပြောဆိုထားပါတယ်ကျွန်တော်အောင်သူပါခင်ဗျာ